ဘာလို့22စင်းတဲလို့ရလဲဆိုတော့ကျွန်တော်တို့အဖက်ဖက်ကနေအားလုံးပြည့်စုံလို့ပါပြုတ်ဆောင်နေခေါ်တဲ့အချိန်ရောက်တယ်ကျွန်တော်9နာရီခွန်9နာရီရောက်တယ်10နာရီခွန်10နာရီရောက်တယ်22စင်းကိုမိုးရေကိုလိုမင်းမျိုးအပြုံးမပြက်ရိုက်ပြီးသွား22စင်းဆိုတာဝက်စား22စုံလဲရတယ်မင်းသမီးတလဲဝက်စား22စုံလဲတယ်ဆိုတာအနည်းအားလုံးပေါ့နော်ကျွန်တော်ပြောညီမလေးနေမကောင်းလားနေနားကျင်နားလိုက်တော့သူဘိုက်အောင်လားအဲ့ဒီကအစာလုံသွားလို့ဘိုက်အောင်လဲသူအရှုံးမဲ့ညီမလေးမရတော့နေမရနားလိုက်တော့ရတယ်ကိုသေးလဲချမယ်ဆိုပြီးချတယ်စတက်ခွဲလောက်ထိရိုက်ပြီးသွားပြန်လာတော့မှသူတယောက်လည်းပြန်တော့တော့မှောင်တော့နောက်ကျနေတယ်နော်တကယ်တကယ်မပြတ်ဘူးတကယ်တကယ်လေးပြောမပြတ်တော့တိုင်ရွန်ကမိုးရွံနေအောင်လို့တစင်းတစင်းကခဏလေးပဲကြာတယ် dialogue ဆိုသူတို့ချောနေပြီအမူအရာကကျွန်တော်နှစ်ခါပြန်ရေးဆရာမလို့ကျွန်တော်တို့ rehearsal တချောင်းပြောကြည့်တယ် final rehearsal တစ်ခေါက်လုပ်တယ်နောက်တစ်ခေါက်ရိုက်လို့ရှင်ပြီးသွားတစင်းတစင်းကခဏလေးပဲဆိုဟာလူရဲ့ဟာဒီကောင်ဖြစ်ကရဆန်ရိုက်တယ်လို့ထင်တယ်ဖြစ်ကရဆန်လည်းကျွန်တော်မပြတ် trolley တွေ jet တွေ train တွေတေချာရိုက်တာဆိုပြီးတယ်ဘာပြောวะดิแหละย้ายปีเลยเฉยๆอ่ะบ้าเหรอเปียวๆอีกพวกนี้เราไม่รู้ไปวะดิอดิก็จนเราก็จนอภเผยตาได้อกงลงจนปี้ได้ไล่ปี้ไหนรู้ดิโลမျိုးนี้ย้ายกูรู้ยาบาจนอภเผยจ้ะจนตีดิสิฮิปเลียตีดิสิเอเดลงพูดเฉยๆเนาะกูย้ายปี้ตัวได้อมงเมกันบาเอเดอะเฉยๆเนี่ยมิวโมเว่ๆไฟเนี่ยเอเดเฉยๆสลันด้วย3ด้วยเอเดเฉยๆငါကတော့တနေ့တည်းနဲ့22စင်းထုတ်တယ်လိုက်တယ်22စင်းမှာ22စင်းဆိုတဲ့စီကလည်းအဲ့ဒါတော့ပုံလေးเนาะအဲ့22စင်းအဲ့ဒါလေးကိုဖြည်းပြီးပါဆိုတော့အဲ့ဒါလေးကိုလည်းဖြည်းချင်ပါဘာလို့22စင်းတည်လို့ရလဲဆိုတော့ကျွန်တော်တို့အဖက်ဖက်ကနေအားလုံးပြည့်စုံလို့ပါတရုပ်ဆောင်တွေခေါ်တဲ့အချိန်ရောက်တယ်ကျွန်တော်9နာရီခွန်9နာရီရောက်တယ်10နာရီခွန်10နာရီရောက်တယ်ဇန်ညုံး complete ပြီးနေတယ် production design ကကျွန်တော်ရိုက်ချင်တဲ့ဟာအကုန်လုံး ready လုပ်ထားပေးတယ်ကျွန်တော် AD တွေပြောကျွန်တော်အဖွဲ့ကြိုက်တလောက်ရိုက်မညီဘူးအဓိကကတယောက်ဆောင်နေပါတော့နော်ဒါရီရွန်မိုးရေကိုသူတို့ရတယ်ခေါ်တဲ့အချိန်လာပြီးတယ်22စင်းကိုမိုးရေကိုလို့မင်းသမီးမျိုးအပြုံးမပြက်ရိုက်ပြီးသွား22စင်းဆိုတာဝက်စား22စုံလဲရတယ်မင်းသမီးတလဲဝက်စား22စုံလဲတယ်ဆိုတာအနည်းအားလုံးပေါ့နော်ဒါမှမဟုတ်ဒီရာသီဥတုမှာအပြုံးမပြက်ပဲရိုက်ပြီးသွားတယ်ပြီးတော့လိုမျိုးပေါ့ပေါ့ပါပါစကားထိုင်ပြောတဲ့စင်းနေမဟုတ်ဘဲနဲ့လို့ငိုဝါယူရတဲ့စင်းနေလည်းပါတယ်ကျွန်တော်တို့မနေ့9နိုင်လောက်ကစရိုက်တာည17ခွဲလောက်ထိရိုက်ရတယ်ပေါ့နော်ဆိုတော့အကုန်လုံးလည်းပြင်ပန်းကြပါတယ်ဒါပေမဲ့စိတ်ညစ်ရတာမရှိဘူးလူပဲပြင်ပန်းတယ်စိတ်မပြင်ပန်းပါဘူးနော်အဲ့တော့ကျွန်တော်ရဲ့အမုန်းမြကန်းပါဖွဲ့သားများအားလုံးဒီနေ့ကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဗျဟုတ်မြင်မြန်တော့မပြီးဘူးဗျကျွန်တော်အပိုင်း20ကိုရိုက်ရက်55ရက်ရိုက်တယ်ရှေ့မှာကျွန်တော်တို့တချို့အခက်အခဲလေးတွေကြောင့်ဥမာတရက်ကို6စင်းမဲ့ပြီးခဲ့တာရှိတယ်ပြီးတော့ကျွန်တော်ကျမ်းမာရေးကြောင့်ကျွန်တော်၄၅ရက်လောက်နားလိုက်ရတာရှိတယ်ပေါ့နော်ဆိုတော့ရကူးရဲ့နောက်ပိုင်းမှာဟိုခက်လာပြီပေါ့နော်အကြံနာလည်းကတ်လာပြီမင်းသားမင်းသမီး၃ယောက်အစုံရက်တည်းကနည်းနည်းလေးနဲလိုက်ဆိုတော့ကျွန်တော်တို့ rate ကိုတင်ရမယ်ဆိုပြီးတော့ပထမဆန်းစားခြင်းတရက်ကို10စင်း10စင်းကနေ15စင်း15စင်းကနေပြီးတော့ကဲနေညားကို location ကိုလည်းဖြတ်ချင်တယ်ဖြစ်မလားဖြစ်နိုင်လားကျွန်တော်အဖွဲ့နဲ့တိုင်မယ်လေကျွန်တော်ဒီတိုင်းမရိုက်ပါဘူးအဖွဲ့နဲ့တိုင်မယ်အဖွဲ့ရရတယ်ချတို့ရတယ်ဇလန်တွဲကိုပြီးသွားခြင်းတယ်တို့ဇလန်တော့သူတို့ရှစ်တွဲရှိပြီတခါလဲ director မပြီးပေါ့နော်ဆိုတော့ဒီတစ်ခါတော့ပြီးအောင်ရိုက်ကြမယ်ဟေးဆိုပြီးအကုန်လုံးအတင်းပြီးတော့ရိုက်ကြအောင်အဲ့အတွက်လဲတကယ်ထပ်ပြီးတော့ကျွန်တော်အဖွဲ့သားတွေကျေးဇူးတင်ပါတယ်အဲ့လိုမျိုးရှိပါတယ်မရှိဘူးကျွန်တော်တို့လည်းရှိပါတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော် team အကောင်ဆုံးဖြေရှင်းနိုင်တယ်လို့ပဲပြောအောင်ပါအဓိကကျွန်တော်နောက်ကကျွန်တော်အဖွဲ့သားတွေအကုန်လုံးကျွန်တော်ပြေးတဲ့အတိုင်းလိုက်ပြေးနိုင်လို့ဒီလိုမျိုးတွေရိုက်ကူးလို့ရပါကျွန်တော်အဖွဲ့ကြောင့်ဟုတ်ပါဘူးဟိုကောကတော့22စင်ပေါ်မှာဘာမှမပြောဘူးသူရိုက်ခိုင်းတာတူကအေးဆေးပဲသူကျွန်တော်ပြောညီမလေးနေမကောင်းလားနေနားကျင်နားလိုက်တော့သူဘိုက်အောင်တယ်အဲ့ဒီကအစာလုံသွားလို့ဘိုက်အောင်တယ်သူအရှုံးမဲ့ညီမလေးမရတော့နေမရနားလိုက်တော့ရတယ်ကိုသေးလည်းချမယ်ဆိုပြီးတော့ချတယ်7ခွဲလောက်ထိရိုက်ပြီးသွားပြန်လာတော့မှသူတယောက်လည်းပြန်တော်မှောင်တော်နောက်ကျနေတယ်နော်ရတယ်ဆိုပြီးတော့ရိုက်ကြတယ်တချက်ကလေးတော့ပြုံးမပြတ်သွားဘူးကွာတကယ်တကယ်မပြတ်ဘူးတကယ်တချက်လေးပြုံးမပြတ်သွားဟုတ်တိုင်ရွန်ကမိုးရွံနေအောင်လို့ဟို22စင်းဆိုတာလေဘလူရဟာစင်းနေအများကြီးလို့ထင်ပါပေါ့နော်22စင်းကကြတော့တကယ်တကယ်ကိုတကယ်ဘယ်လိုခေါ်မလဲ senior act တိုင်းနဲ့ရိုက်တဲ့ခါကျတော့သူကတစင်းတစင်းကခဏလေးပဲကြာတယ် dialogue ဆိုသူတို့ချောနေပြီအမူအရာကကျွန်တော်နှစ်ခါပြန်ရေးဆရာမလို့ကျွန်တော်တို့ rehearsal တချောင်းပြောကြည့်တယ် final rehearsal တစ်ခေါက်လုပ်တယ်နောက်တစ်ခေါက်ရိုက်လို့ရှင်ပြီးသွားတစင်းတစင်းကခဏလေးပဲဆိုတော့ဟာလူရဲ့ဟာဒီကောင်ဖြစ်ကရဆန်ရိုက်တယ်လို့ထင်တယ်ဖြစ်ကရဆန်လည်းကျွန်တော်မြင်ရ trolley တွေ jet တွေ train တွေတေချာရိုက်တာဆိုတော့ပြီးတယ်မမိုးကတော့တဖုံးမှဒါဘာပြောวะသေးလဲရိုက်ပြီးတဲ့ချိန်မှာတော့ဘာမပြောဘူးပြုံပြုံဘွဲ့တွေတော့မဟုတ်ဘူးပြီးသွားသေးတယ်အမဟုတ်ပါဘူးအရင်တော့ကျွန်တော်ရိုက်ခုပါတော့ကျွန်တော်ဗီဒီယိုခက်ကပုံမြင့်ဆိုးလို့ပါအောင်နဲ့ရိုက်တော့လဲအဲ့လိုပဲနေညာကိုစင်း20ကျော်22စင်းတော့ရိုက်တာရင်တော့ဆိုလို့ရှိရင်တချင်းတော့ရင်တော့ထွက်လိုက်သေးတယ်3ရက်နဲ့တကားဆိုပြီးတော့နေမြို့မှာနေမြို့မှာတက်ပြီးတော့ဘယ်လိုတွေရိုက်ခဲ့ရနော်အဓိကကလေလူတွေကခုနောက်ပိုင်းမှသာလေ
ဟိုဟာလို့စီးနေအများကြီးရိုက်တယ်ဘာဖြစ်ညာဖြစ်တကယ်တမ်းတေဥဆောင်နေရာလဲခေါ်တဲ့ချိန်လာမယ်ဇန်ညွန်းကလည်း complete ပြီးနေမယ်pre production မှာလည်းလုပ်ထားမယ်ဆိုရင်တရက်22စီးမှာတကယ်ရရင်တကယ်ပြီးပါတယ်